မင်္ဂလာပါခင်ဗျရှမ်းကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းကကြောက်မဲနဲ့နောင်ချုံမြို့နယ်တွေမှာဒီကနေ့မနက်ပိုင်းကစပြီးအကြမ်းဖက်စစ်ကောင်စီတပ်နဲ့ TNL တပ်အကြတိုက်ပွဲတွေစတင်ဖြစ်ပွားမှုဟာ2029စစ်စင်ရေးကြီးရဲ့အဆက်ဖြစ်တယ်လို့ TNL ကတရားဝင်ကြေညာလိုက်ပါပြီအကြမ်းဖက်စစ်ကောင်စီကစံစည်းတွေကိုတတ်မှတ်ပြီးစစ်ဆေးမှုတွေလုပ်နေတဲ့အတွက်ရန်ကုန်မြို့မှာရှိတဲ့စူပါမားကတ်နဲ့ဈေးဝယ်စင်တာတချို့မှာစံရောင်းချမှုတွေအလုံးရပ်ဆိုင်းထားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းကကြောက်မဲနဲ့နောင်ချိုမြို့နယ်တွေမှာဒီကနေ့မနက်ပိုင်းကစပြီးအကြမ်းဖက်စစ်ကောင်စီတပ်နဲ့ TNL တပ်ကြားတိုက်ပွဲတွေစတင်ဖြစ်ပွားမှုဟာ2029စစ်စင်ရေးကြီးရဲ့အဆက်ဖြစ်တယ်လို့ TNL ကတရားဝင်ကြေညာလိုက်ပါပြီဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းကစပြီးရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲနဲ့နောင်ချိုမြို့နယ်တွေမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ TNL တပ်တွေအကြားတိုက်ပွဲတွေစတင်ဖြစ်ပွားနေကြပြီဒါဟာ2029စစ်စင်ရေးကြီးရဲ့အဆက်ဖြစ်တယ်လို့လဲ TNL ကဒီကနေ့မှာပဲတရားဝင်ထုတ်ပြန်လိုက်တာပါလက်ရှိမှာတော့ကြောင်မဲနဲ့နောင်ချိုဘက်တွေမှာတိုက်ပွဲတွေတော်တော်ပြင်းထန်နေပြီတစ်ဖက်ကမိုးကုံမြို့နယ်ထဲမှာရှိတဲ့ဒေါ်နန်းကြီးတောင်အနီးမှာလဲ TNL တပ်တွေနဲ့စစ်ကောင်စီတပ်ကြားတိုက်ပွဲတွေဟာတပြိုင်နက်တည်းဖြစ်ပွားနေကြတဲ့အပြင်မိုးကုတ်မိုးမိတ်လမ်းကြောင်းကတရချောင်းတဒါနဲ့လာရှိုတီဘောအကြကတဒါဖြူလဲမိုင်းခွဲမှုတွေအတွင်းကြိုးကျသွားပြီးတစ်ဖက်ကကြောင်မဲတီဘောဂျာမရှိတဲ့ကျင့်တီတဒါလဲပိတ်သွားပြီးလို့သိရပါတယ်ခင်ဗျတစ္ဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းက2029စစ်စင်ရေးအဆက်အနေနဲ့နောင်ချိုမြို့ပေါ်အထိဒီကနေ့မှာပဲတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအကြံဖက်စစ်ကောင်စီတက်ဆွဲထားတဲ့မိုးစလရုံကိုပါ TNL တပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးလို့စစ်ရေးသတင်းရင်းမြစ်တဲ့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းကစပြီးနောင်ချုံမြို့ကအကြမ်းဖက်စစ်ကောင်စီတပ်ရဲ့ခမရ114နဲ့115တပ်ရင်းနှစ်ခုကို TNL တပ်တွေကတပြိုင်နက်တည်းဝင်တိုက်နေတယ်ဆိုပါလေ။အဲ့ဒီနောက်နောင်ချုံမြို့ပေါ်အထိတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပြီး TNL တပ်တွေကနောင်ချုံမြို့ပေါ်မှာစစ်ကောင်စီတပ်ဆွဲထားတဲ့မိုးစလရုံကိုပါတိုက်ခိုက်သိမ်းပိုက်လိုက်ပြီးလို့စစ်ရေးသတင်းရင်းမြစ်ကပြောထားပါလေ။လက်ရှိမှာလည်းတိုက်ပွဲတွေဟာဆက်လက်ပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီတပ်ကနောင်ချုံမြို့ပေါ်မှာရှိတဲ့ပြည်သူတွေကိုစစ်ရှောင်ဝင်မပေးဘဲလူသားတိုင်းအဖြစ်ပြုလုပ်ထားတဲ့အပြင်ပြည်ဦးလေးနောင်ချိုလမ်းပိုင်းကိုလည်းစစ်တပ်ကဖြတ်တန်းခွင့်မပေးတော့ဘဲစစ်ရှောင်လာတဲ့ပြည်သူတွေရဲ့ကားတွေကိုလည်းပြန်လှည့်ခိုင်းနေတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်။လက်ရှိမှာတော့နောင်ချိုမြို့ပေါ်မှာ TNL နဲ့ PDF တပ်တွေရောက်ရှိနေပြီးစစ်ကောင်စီတပ်သားတွေကတော့ထွက်ပြေးနေကြသလိုဒေါ်လန်ရဲတပ်တွေကနေရာတွေအသီးသီးယူထားကြပြီးမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့သဘောပဲလို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်။တစ်ဖက်မှာလည်းနောင်ချိုမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမရ114နဲ့115တရင်းနှစ်ခုလုံးဟာတော်လိုင်းရဲ့တပ်တွေရဲ့တက်ခိုက်မှုတွေအတွင်းအသေးအတန်ခုခံနေရပြီးစစ်တပ်ကတော်တော်ကိုအထိနာနေသလိုသူတို့တက်ရင်တွေကိုရှော့တိုက်ဒုံးပောက်ကွဲမှုတွေကြောင့်လဲဈေးကောင်စီတပ်သားတွေထိခိုက်သေးဆုံးမှုတော်တော်များထားတယ်လို့လဲစစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတဖက်မှာလဲမန္တလေးတိုင်းမတရားမြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းရန်ကာကွယ်ရေးတပ်ဖွဲ့ကိုပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့တွေကဒီကနေ့မနက်ပိုင်းမှာပဲတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်နေပြီလို့တော်လိုင်းရဲ့သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းကစပြီးရှမ်းမြောက်မှာတိုက်ပွဲတွေစတင်တဲ့အချိန်တပ်ဖက်ကမန္တလေးတိုင်းမတရားမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းရန်ကာကွယ်ရေးတပ်ကိုပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့တွေကတပြိုင်နက်တည်းဝင်တိုက်နေတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီတိုက်ပွဲမှာလေအကြမ်းဖက်စစ်ကောင်စီဘက်ကတိုက်လေရင်တွေနဲ့ဘုံကျဲတိုက်ခိုက်ပြီးအသေးအတန်ခုခံနေရတယ်လို့တိုက်ပွဲကတော်တော်ကိုပြင်းထန်နေတယ်လို့တော်လန်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။တစ်ဆက်ထဲမှာပဲမန္တလေးမိုးကုံနယ်မန္တလေးမြကြီးနားကားလမ်းပိုင်းကိုည9နာရီကနေမနက်6နာရီအတွင်းဖြတ်တန်းသွားလာခြင်းမပြုလုပ်ကြဘို့ပြည်ဦးလင်ခရိုင် PDF တပ်ဖွဲ့ကဒီကနေ့မှပဲအသိပေးချက်ထုတ်ပြန်လိုက်ပါတယ်။ဒီကနေ့ဇွန်လ25ရက်နေ့ကစပြီးမန္တလေးမိုးကုံကားလမ်းနဲ့မန္တလေးမြကြီးနားကားလမ်းကိုအပုံပြုသွားလာနေကြတဲ့ပြည်သူတွေအနေနဲ့ည9နာရီကနေမနက်6နာရီအတွင်းဖြတ်တန်းသွားလာခြင်းမပြုလုပ်ကြဘို့နဲ့အရေးပေါ်သွားလာရတာမျိုးဖြစ်ခဲ့ရင်လေကားမှန်တွေကိုချပြီးသွားလာပေးကြဖို့ကိုပါထုတ်ပြန်ချက်ထဲမှာအသိပေးထားပါတယ်။ဒါပြင်အကြမ်းဖက်စစ်ကောင်စီရဲ့ရင်တွေနဲ့အနီးကပ်သွားလာတာမျိုးကိုလည်းမပြုတ်လောက်ကြဖို့လိုအပ်ပြီးလန်ခီမှာတိုက်ပွဲဖြစ်တဲ့အတန်းကြားတာနဲ့ဘေးကင်းတဲ့နေရာကိုရင်တွေရန်နာထားကြဖို့အတိပေးထားပြီးတော့ထုတ်ပြန်ချက်အတိုင်းမလိုက်နာပဲသွားလာမယ်ဆိုရင်တော့နောက်ဆက်တွဲဖြစ်ပေါ်လာမယ့်အကျိုးဆက်ဟာမိမိရဲ့တာဝန်သာဖြစ်တယ်လို့လည်းပြည်လွင်ခိုင် PDF တပ်ဖွဲ့ကအတိပေးထားပါတယ်ခင်ဗျတစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့မှာဒီကနေ့မနက်တိုက်ပွဲတွေစဖြစ်တဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်ကဘာအမမဆိုင်တဲ့ကြောင်မဲမြို့ဒဲကရဲသားပြည်သူတွေနေထိုင်ရာရက်ကွက်တွေကိုလက်နက်ကြီးတွေနဲ့ရည်ရွယ်ချက်ရှိရှိပစ်ခတ်မှုကြောင့်ပြည်သူနှစ်ဦးသေဆုံးခဲ့ရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်။ဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းကစပြီးကြောင်မဲမြို့နယ်ကစခန်းသာတောင်ဘက်နဲ့ငိမ့်ညံရေးဂုံဘက်တွေမှာတိုက်ပွဲတွေဖြစ်ပွားတဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်က
ဘာမှမဆိုင်တဲ့ကြောင်မဲမြို့ဒဲမှာရှိတဲ့ရက်ကွက်တွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်ဆိုပါတယ်။အဲ့ဒီအချိန်စစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးဟာကြောင်မဲမြို့ဒဲက9ရက်ကွက်၊10ရက်ကွက်နဲ့9ရက်ကွက်တွေမှာကြားရောက်ပောက်ကွဲသွားပြီးအရသာပြည်သူနှစ်ဦးသေဆုံးသွားခဲ့ရတဲ့အပြင်ကလေးငယ်တဦးလည်းဒဏ်ရာရထားတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျ။တဖက်မှာတော့နိုင်ငံတော်ကတန်ခါဒေါ်တွေအနေနဲ့အကြမ်းဖက်စစ်ကောင်စီကလှူဒန်းတဲ့ပစ္စည်း၄ပါးကိုအလှူမခံဖို့နဲ့ပင့်ဖိတ်တဲ့ပွဲတွေကိုမကြွပဲပရဏိကုစနကန်ဆောင်တပိတ်မှောက်ချင်းနဲ့ပြည်သူတွေဘက်ကယက်တီကြဖို့ချောင်းမျိုးနဲ့တပိတ်ဦးဆောင်ဆရာတော်အရှင်သီလာဝုဒ္ဓကတိုက်တွန်းမိတ်ကြားထားပါတယ်ဗုဒ္ဓသာသနာတော်အတွက်ကျမ်းပြူဆရာတော်ဖယားကြီးဝင်းနေမိတယုံဆရာတော်ကိုစစ်ကောင်စီကတတ်ဖြတ်လိုက်တဲ့အပေါ်ဘလို့မှခွင့်လွှတ်စရာမရှိပဲတနိုင်ငံလုံးကတန်ခါတော်တွေအနေနဲ့တရားမြတ်မှုရရှိရေးနဲ့ဆက်အနာရှင်ချုပ်ငင်းရေးအတွက်ပရဏိကုစနကန်ဆောင်တပိတ်မှောက်ကြဖို့တပိတ်ဦးဆောင်ဆရာတော်အရှင်သီလာဝုဒ္ဓကမိတ်ဆိုထားတာပါလက်ရှိမှာတန်ခါတွေညီညွတ်ချင်းကိုပြရမယ့်အချိန်ရောက်လာပြီတနိုင်ငံလုံးကတန်ခါတော်အရှင်မြတ်တွေအနေနဲ့ဒီကနေ့ဒီအချိန်ခါမှာပြည်သူဘက်ကယက်တီဖို့အချိန်တန်နေပြီဖြစ်တယ်လို့အကြံဖက်စက်ကောင်စီကဆရာတော်ဖျားကြီးကိုတက်ဖြတ်ပြီးမှခွင့်လွှတ်ပါခွင့်ပြုပါဆိုပြီးပြောလာတာဟာလုံးဝခွင့်လွှတ်စရာအကြောင်းမရှိပါဘူးလို့လဲတပိတ်ဦးဆောင်ဆရာတော်အရှင်သီလာဝုဒ္ဓကတိုက်တွန်းမိန့်ကြားထားပါသေးတယ်ခင်ဗျတဖက်မှာတော့အကျန်းဖတ်စစ်ကောင်စီကစံစည်းတွေကိုတတ်မှတ်ပြီးစစ်ဆေးမှုတွေလုပ်နေတဲ့အတွက်ရန်ကုန်မြို့မှာရှိတဲ့စူပါမတ်ကတ်နဲ့ဈေးဝယ်စင်တာတချို့မှာစံရောင်းချမှုတွေအားလုံးရပ်ဆိုင်းထားတယ်လို့ဈေးဝယ်တဲ့သူတွေနဲ့ဝန်ထမ်းတချို့ကပြောပါတယ်လက်ရှိရန်ကုန်မြို့ကစူပါမတ်ကတ်နဲ့ဈေးဝယ်စင်တာတချို့မှာရှိတဲ့စံရောင်းချရာတန်းတွေမှာစံတွေလုံးဝမတင်တော့ဘဲစီတောင်ပဲစီဘူးပဲတင်ထားပြီးအဲ့ဒီတင်ထားတဲ့ပဲစီဘူးတွေကုံသွားရင်တော့ထပ်မတင်တော့ဘူးလို့လည်းပြောထားတယ်လို့ဒီကနေ့ဇွန်လ25ရက်နေ့မှာဈေးဝယ်ထွက်ခဲ့တဲ့အင်ရှင်မတအူကပြောပါတယ်။ရန်ကုန်ခေတ္တသတင်းဌာနကနေရန်ကုန်မြို့မှာရှိတဲ့ဈေးဝယ်စင်တာတစ်ခုကိုဖုန်းနဲ့ဆက်သွယ်မေးမြန်းရမှာလေ။စစ်ကောင်စီကစံရောင်းချမှုအပေါ်စစ်ဆေးမေးမြန်းဓာတ်တွေသူတို့တတ်မှတ်တဲ့ဈေးနှုန်းအတိုင်းရောက်ရမယ်ဆိုရင်စံတွေကတက်ဈေးနဲ့ဝယ်ထားရတာဖြစ်တဲ့အတွက်အရှုံးပေါ်မှာတွေစစ်တပ်ကရဲဝတ်တွေနဲ့ပါဈေးဝယ်သူအယောင်ဆောင်ပြီးစစ်ဆေးပြဿနာရှာတာတွေလုပ်နေတာကြောင့်ရန်ကုန်မှာရှိတဲ့စူပါမတ်ကတ်တချို့မှာစံရောင်းချမှုတွေကိုရပ်ဆိုင်းလိုက်တာဖြစ်တယ်လို့ပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ